Thế hạt đừng nhiều à? Được là rồi sẽ bắt ra sắp ra đâu mà nó đa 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 Yeah! Awesome last time! Aloha mình là bà Shen. Sư sư kim chi page đẹp gà nế chú sư lại bà đấy. Đi nế sư Gorilla จะอู้เปี้ยงเลยเนี่ยบ่เนาะเปี้ยงดำมาเข้าประกันแท้มาบ่เนาะจะอู้ปูเต็นล่ะเอไอ้ดิหาเลโหลาบีฉะปะตามาဖြစ်ပါတယ်ဒီจะอู้ปูเต็นကဂိုလီယားလို့မျိုးဆိုရင်ဂရာဂျင်လို့ခေါ်ပါတယ်ဂရာဂျင်ဂရာဂျင်လို့ခေါ်ပါတယ်ဒီဂရာဂျင်ကဘယ်လိုလောက်တယ်လဲဘယ်လိုစပြီးဖြော်ရတယ်လဲဆိုတာကိုသူအခုပြောပြမှာပေါ့เนาะလက်ကြည့်ကြရအောင်ပါမရပစ္စည်းကပထမဦးဆုံးစုပြောပြမှာကပေါ့နော်ကြက်ဥအခုစုလုံးမှာကကြက်ဥ၄လောက်ပါတကယ်လို့ချီတို့ဘက်ကဒီထက်များများပိုထက်ချင်လဲရပါတယ်ကြက်ဥ၄လောက်စုထက်မှပြီးလို့စင်အာမုံလာဥနေနဲ့ကြက်တုံမြိတ်ပေါ့နော်စုကြတော့အဲ့ဒီဟာလေးကိုပိုကြိုက်တဲ့အတွက်ကြောင့်များများထက်ပါတယ်တကယ်လို့ချီတို့ဘက်ကအာများများမကြိုက်ဘူးဆိုရင်အာထမင်းစားစွန်းတစ်စွန်းစာလောက်ပဲထက်လဲရပါတယ်ဗောနော်လီယာမာဒီလိုမျိုးအာစတန်ဒီလိုမျိုးပုံစံဗောနော်လီယာမာဖြစ်ပါတယ်ပြီးလို့ဆိုရင်စားအနှဲငယ်ပါမှာဖြစ်ပါတယ်ပြီးလို့ဆိုရင်စက်သားမအနှဲငယ်ပါမှာဖြစ်ပါတယ်ပြီးလို့ဆိုရင်စူကဒီကိုရီးယားပဲငပြာကြီးလေးကိုတောက်ထက်မှာဖြစ်ပါတယ်တကယ်လို့အချစ်ရောဘက်ကမရှိခဲ့ဘူးဆိုရင်ထိုင်းငံပဲငပြာကြီးပဲဖြစ်ဖြစ်မြန်မာပဲငပြာကြီးပဲဖြစ်ဖြစ်ထက်စားချင်လဲရပါတယ်โอเคအခုစူစာဖြော်ပြမှာပေါ့နော်ဒီဟာလေးကိုစုပကံထဲမှာအစင်သင်းလီထားပြီးသားဆိုတော့စုတာလေးကိုထက်မှာဖြစ်ပါတယ်ကြက်ဥကိုမတောက်ခင်မှာတတ်ရှင်းအောင်ဈေးပေးရမှာဖြစ်ပါတယ်စုကဒီကြက်ဥကိုဈေးပြီးသားကြက်ဥလေးပါဈေးပြီးတော့တွင်အဘာလဲရေကန်တက်တာထဲမှာထုတ်သုံးတာပါကျဲဥလေးကကိုအပြင်ကနေသွားဝဲတာကိုမတတ်ရှင်တဲ့အတွက်ကြောင့်အဲ့ဒါလေးကိုကျဲဥလေးဝဲတိုင်းအသက်ရှင်အောင်ဆေးပေးပါလို့ပြောချင်ပါတယ်အဲ့ဒါလေးကိုလှုပ်ပြီးလို့ဆိုရင်ခုနကအဲ့ဒါလေးလှုပ်ပြီးခွဲပြီးလို့ဆိုရင်ပေါ့နော်ခွဲထည့်ပြီးလို့ဆိုရင်ခုနကစုပြောတဲ့စားအနှံငယ်ကဒီလောက်လေးပဲထက်ပေါ့နော်ပြီးလို့ဆိုရင်ဒီချက်သားမုန်လည်းအနှံငယ်လက်ဖက်ရည်စုံတဝဲလာပေါ့နော်ပြီးလို့ဆိုရင်ပန်းကံပြည့်ရေဆိုတာအောင်လားဒီလက်ပတ်ရေစွန်းတစ်စုံတော့ပဲထပ်ပါโอเคရပါပြီအဲ့ဒါလေးကိုအဲ့ဒါလေးကိုပြီးသွားပြီဆိုရင်စုချုံမှာပေါ့နော်โอเคစုတမအောင်ဖြော့ပေးပြီးပြီဆိုတော့ချုံပေးပြီးပြီဆိုတော့ရည်ဆိုတာလက်လေးစားအလုံးစားလောက်ပေါ့နော်လက်လေးလုံးစားလောက်ဟိုတန်းထားတဲ့ခွဲကမရှိတဲ့အတွက်ကြောင့်ဆွဲထားတဲ့ဘက်ခက်မှန်ပြီးထက်တာပေါ့နော်အဲ့ဒါလေးကိုထက်မှာဖြစ်ပါတယ်အခုကစုတစ်ခွဲလောက်အပြစ်ထက်ထထားလေးလုံးစားလောက်ပဲထက်ပေါ့နော်လေးလုံးစားလောက်ပဲထက်ပါโอเคရည်ဆိုတာဟိုရိုးရိုးကိုတောက်တဲ့ရည်ကိုပြောတာနော်ရည်ပူမဟုတ်ပါဘူးနော်အဲ့လေးကိုလေးလုံးစားထက်ပြီးသွားဆိုရင်ပြန်ပြီးဖြော်ရမှာဖြစ်ပါတယ်ကြက်ဥနဲ့ရေနဲ့အတမအောင်ပေါ့နော်ပြန်ပြီးဖြော်ရမှာဖြစ်ပါတယ်ဖြည်းဖြည်းလေးပဲဖြော်ပေးပေါ့နော်အဲ့ဒါလေးကိုတတိထားပြီးဖြော်ပေးပေါ့မင်းပွင့်ပြီးလို့ဆင်ပေါ့နော်ရေကိုနွေးနွေးလေးတအဆူတာမဟုတ်နော်ရေနွေးအောင်ပေးပူပါရေပေးပူလာပါပေါ့နော်အနှဲငယ်လောက်အနှဲငယ်လောက်ပေးပူလာပါအခုစုပေးပူလာပြီဆိုတော့ပူလာပြီဟုတ်လားတမနီလာပဲခက်မှန်လိုက်ပေါ့အဲ့ဒါပူလာပြီဆိုတော့စူတာလေးကိုထက်မှာဖြစ်ပါတယ်โอเคပြောက်တဲ့အိုးထက်မှာထက်ပြီးွားဆိုတော့မင်းအစိပ်ပြင်းလောက်3မိနစ်လောက်စောက်ပေးပါမင်းအစိပ်ပြင်းလောက်3မိနစ်လောက်ဟိုမှာသူ့ကိုပြုတ်ပေးပါဘောနော်အဲ့ဒီအစိပ်ပြုတ်ပြီးွား3မိနစ်လည်းပြည့်လည်းပြည့်ပြီးွားဆိုရင်မင်းကိုအစဲလည်းမပြင်းဘူးစအားမပြင်းဘူးဖြေးလည်းမဖြေးဘူးအလဲလာမှာပေါ့နော်အမနစ်20လောက်ပြုတ်ရမှာဖြစ်ပါတယ်နော်အမနစ်20လောက်ထပ်ပြုတ်ရမှာဖြစ်ပါတယ်အ
อันนี้มันน่ะน่ะเสียพี่ว่าพี่สวยกูซาลูยาอยู่บ่เนาะกูรู้ฉันได้กูเรียจะอุปนิสัยยาอยู่บ่เนาะเกราจิเลยยาอยู่บ่เนาะอะคือสู้เปี่ยวเนราอันนี้น่ะเสียพี่ตัวไปบ่เนาะมีเลยไปดอมาบ่เนาะมีเลยไปปีพี่สรสู้เพิ่นยามาบ่เนาะจ้าเลยบ่าดะดันอามาเสียยาอะไรไม่รู้เหรอนะสู้ว่าไอ้จะตรงนี้นะแคโรใจรู้อะไรเลยมีมีอะไรบ้าจะอู้อ่ะสู้ไปมาใจติลาสู้มาเยอะทำไมอะไรเลยอู้ดีเลยเพี้ยวว่าบ้าได้ลาได้เหรอล่ะสู้จะอู้ปูเรียนเลยสู้ยะจะอู้ปูเรียนเลยแกร่าจิมทะเลใหญ่วะนะสู้สามยามวะนะแค่หันหนึ่งไม่ใช่หรอได้ล่ะเธอจะไปบ้าได้หือสามยามวะนะดะดะดะกูเรียนอะไรกันมาสิที่ลุงเยอะปุ๊บเลยวะเนาะแต่รู้ภาษาตะปาทำมาแท้ไหนแล้ววะเนาะกูเรียนมาแท้ไหนกูไหนกันมาฮัลโหลสรุปไหนกันมาฮัลโหลกายสามีคุณนะกายสามภาษาลอยแท้สารสุสาบยาปีตัวบาบีตุยายาตาเลกามังงาบูตาอะไรไม่ชอบตาอะไรไม่ปองกันนะยาตากวดตีเลยบาสุลบยาได้เล่านี้เลยกายาตากวดตีเลยบาสุเต็มยาได้วิดีโอฟังเลยอู้ไลน์แชร์มีมีเราไปจ้าบาลูต้องสุดเชื่อบาได้สุอันนี้อาไปจ้าบาลูสุต้องสุดเชื่อบาได้สุชิดัวอาเราและชิบาได้บ๊ายบาย